အားလုံးပဲမင်္ဂလာပါခင်ဗျာ Trendy Channel ရဲ့နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Academy ချိုပြုံးရဲ့မြေးချွေးမှလေးကမင်းမြင့်မှုဖြစ်တော့မှာလားဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ချိုပြုံးဟာမြန်မာရုပ်ရှင်လောကကိုတစ်ခေတ်တစ်ခါစိုးမိုးနိုင်ခဲ့တဲ့ပချိုင်လေးနဲ့အရန်ကိုဆွဲဆောင်မှုရှိလွန်းတဲ့ Y Academy မင်းသမီးကြီးပဲဖြစ်ပါတယ်ချိုပြုံးဟာအသက်အရွယ်ရလာပေမဲ့လှနေဆဲဖြစ်ပြီးအခုချိန်ထိအနုပညာအလုပ်တွေကိုလုပ်ကိုင်နေဆဲပဲဖြစ်ပါတယ်။ယခုဆိုရင်လည်းချိုပြုံးမှာအရန်ချစ်ရပြီးပျို့တိုင်းကြိုက်တဲ့နှင်းစီကိုင်ဖြစ်နေတဲ့မြေးလေးဝန်းခံမိုးတစ်ယောက်ကိုလည်းပိုင်ဆိုင်ထားပြီးပဲဖြစ်ပါတယ်။ချိုပြုံးဟာသူမရဲ့လက်တလောအဖြစ်ပြက်လေးတွေကိုအင်တာဗျူးလေးတွေအနေနဲ့တဆင့်သူ့ရဲ့ခံစားချက်လေးတွေအရပျော်ပြလေးရှိသူဖြစ်ပြီးအခုတခါမှာတော့မေးမြစ်မှုနဲ့ရိုက်ကွင်းတစ်ခုမှာစုံရင်းမြေးချွေးမှတော်လို့ရတော့တဲ့အထိချစ်ဖို့ကောင်းပြီးချွဲတတ်တဲ့မေမြင့်မို့ကိုမြေးလေးနဲ့ပေးစားခြင်းတဲ့အကြောင်းကိုပြောပြလာတာပဲဖြစ်ပါတယ်မေမြင့်မို့လေးဟာအရန်ချစ်ဖို့ကောင်းပြီးတော့အရန်လည်းချွဲတယ်မေချို့အပေါ်မှာဆိုလို့ရှိရင်တွေ့လို့ရှိရင်ဟိုဟာစားခြင်းနဲ့ဒီဟာစားခြင်းနဲ့ဝယ်ပေးပါလိုက်ဖို့ပါနဲ့အရန်ချွဲတယ်မေချို့တို့ကားရိုက်နေတော့မေချို့အဲ့လိုလာပြီးချွဲလို့ရှိရင်မေချို့ကလူကြီးဆိုတော့အပြင်ထွက်တယ်ဆိုရင်ဒရိုက်တာကဘာမှမပြောဘူးပေါ့သူတို့ထွက်ရင်ဒရိုက်တာကစူရာပါညာရှိရဲဆိုတော့ကိုကဥဆောင်ပြီးကလေးပိုကြီးလှုပ်ပြီးအပြင်ထွက်မုတ်စားလဲကြပတ်ကြတာပေါ့အဲဒါကြောင့်မင်းမြင့်မို့တို့ကမေချို့ကိုချစ်တာလဲပါပါတယ်ကို့မှာလဲမေချော်လေးဝင်းခန့်မို့တယောက်ရှိရဲဆိုတော့မထူးတော့ပါဘူးအရန်ချစ်ဖို့ကောင်းပြီးချွဲတက်လွန်းနဲ့မင်းမြင့်မို့လေးကိုမြေးလေးနဲ့ပေးစားရမယ်မင်းမြင့်မို့ကအမျိုးတော်ရလောက်အောင်ချစ်ဖို့ကောင်းပြီးရိုးသားပွင့်လင်းနဲ့ဆိုပြီးမင်းမြင့်မို့အပေါ်ကိုသူမရဲ့အမြင်ကိုအခုလိုပဲပြောပြခဲ့တာပါမေချိုကမြေးကြီးလေးကတအားချောတယ်ပေးစားမယ်လို့ပြောလို့မေမြင့်မိုကအိမ်လာလဲမယ်ဆိုပြီးစနောက်ပျော်ရွှင်နေပါသေးတယ်အဆုံးအထိနားဆင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe ဒါမှမဟုတ် follow လေးလုပ်ခဲ့ပေးပါဦးခင်ဗျာ